အလုံးမဲမင်္ဂလာပါခင်ဗျာဒေတင်ဆပေးချင်တဲ့ဇလန်းလေးကတော့ဂျန်ပါကျော်ကြီးဆိုရက်ဇကာလေးပဲဖြစ်ပါတယ်ဇလန်းဆာဦးကျော်ခလုံးတို့ဓမြအဖွဲကအောက်ပြီးအောက်ရွာငွေရှာလို့ကောင်းတယ်ဆိုပြီးမြကုံးဝဲတတူနဲ့ဂေါ်လီလုံနေတာတပေတွေကလည်းမြောက်ပြီးနေဒီဟာလုံနေတော့ဓမြလက်ကလူမဲ့တဝကျော်ကြီးပေါ်လာပြီး၆လုံးပြူတက်လက်နဲ့တိုက်ရဘပစ္စည်းတွေတောင်းတော့ပြစ်ချင်းရင် ဖင်ထဲကိုပြစ်ဆိုပြီးတီးကုန်ရောအရာတနက်နဲ့ပြင်သေးမှာဆိုလို့ကျင်လင်တူတူတွေအတကုံပေးရင်ဟိုငနေတွေလိုအရင်အတွက်ပဲရှိတယ်ရေးချင်းမရှိတော့အကုန်ຫມောက်ကုန်ရော အဲ့တော့မှအထုပ်ဆွဲပြီးပြည်တယ်မောင်ကျော်ကလေး၆လုံးပြည့်တဲ့ TV သူတို့အနည်းငယ်လာလာစုထားတယ်အထုပ်လေးယူပြီးဒိုးချသွားရောအလိုနဲ့တကူတော်ကြောကြီးကနာမည်တော်တော်ထွက်လာပြီးတကြိုးတော့မဖားနိုင်လို့ရစရန်ပေးခံရပြီးမရရအောင်ဖားပေးဆိုတာနဲ့တကြီးစီဒိုးချလာရောအချိန် CD ဖွဲ့ချင်းနဲ့တာကန်းတို့သားဖကလည်းလိုက်လွင့်ရောက်မှုမြို့ကပစ္စည်းတွေတဲလာတာတုံတုံတုံနဲ့ခေါင်းမောက်တွေတုံပြီးဒိုးချလာတာကြော်ကြီးနဲ့တို့လိုပစ္စည်းတွေအတင်းတောင်းဝင်နေတာဖောက်တဲ့ပြမှာဆိုလို့တာကန်းတို့ကလည်း ဟုတ်ကလည်းမရောက်ရင်လူမှဆိုတော့ CD ဖွင့်ချည်းလေစီယုံးရတော့ဆင်းသေးတယ်နောက်ဆုံးပါပအတီးခါပြီးသူတို့တဲလာတဲ့ပစ္စည်းလေးမချာသွားရောပြီးတော့တွားထိတ်လာပြီနာကြီးလို့တွားသားတစ်ယောက်တောင်သက်နာရှာလိုက်သေးတယ်အဲ့ဒါနဲ့ငနေလေတကြီးလာတိုင်းရော်ကြီးဆိုတာတည်သွားတော့တချိုးတို့လည်းအင်းအားလုံးရင်းနဲ့လိုက်ရော မှာ၆လုံးသူတက်လက် ਨੇ ငနေကိုအုတ်လိုက်ကြီးဝိုက်ပစ်တာဝါဘေးကွဲထားတော့မတိဘူးမတိတဲ့အစုံတနတ်တွေချပီးချီလင်ဒူးဒူးတွေပေးတော့ပလေးအဖွဲ့ကလဲဟိုကောင်းနေလို့ပဲရေချင်းကမရှိပြန်ဘူးကြော်ကြီးလဲအတကုံတွေထုပီးသူလဲရိုက်ခံလဲရတော့ဒိုင်းအရပြီဖြတ်ပြေးလာရောနောက်ဆုံးဒိုင်းရာကြီး ਨੇ ဘိုက်စားတဲ့ဒါမခံနိုင်လို့ဆုံးခံရင်တောမောက်နေတဲ့ကိုတော့စီကတပိတ်ပါဓမြတိုက်ပီးတီးထုတ်လဲတာငရေမကြည့်မဲ့ပြင်းဘူးမှာစူပါဟီးရိုးတော်ဖြစ်သွားတည်တယ်ခုံကြတွေကလာထွက်နေလို့ဂျာမာကြော်ကြီးဆိုပြီးနာမည်ကထပ်ကြီးပြန်ရော အမရွာသားတွေလည်း young တဝက်ဒိတ်တဝက်တွေဖြစ်ပြီးပြောမဆုံးမောင်းတွေဖြစ်လို့အမတကြိုးတော့ကလည်း တော်ကြီးဝါမေလေး क्वे တီတာတော့တော်ကြီးနဲ့ထိအောင်ပြင်လိုက်နော်အခုစွာရှင်မှာဖြစ်နေတော့ဖားမရမဲတူတူငချောက်ပဲဖုတ်တော်မယ်ဆိုတော့တော်ကြီးလည်းကြံရပြန်ရောအရာနဲ့ထက်တဲ့ဝါဝါရှိတယ်တာကန်းစီပဲလာပြီးငချောက်ဖုတ်ပေးဖို့အိမ်ကိုဖိတ်လိုက်တာတာကန်းလည်းညည်းမရတဲ့ဆုံးမပြားပါခေါ်ပြီးဒိုးချလာတာတကြိုးကငပြိုးသေးတဲ့ကြောက်တွေနဲ့အားဖြစ်နေပြီစော်လေးလည်းအိမ်အယောက်အိမ်မေါ်တန်းတင်ပြီးမိမွေးဖို့အခမ်းအနဲကြီးအတင်းဆွဲသွင်းနေတာတာကန်းကလည်းအတင်းညှဉ်နေအတန်တွေထွက်လာတော့မပြားတက်ဆွဲပြီးပြေးမဲ့ကြံပြီမယ် ရောမှာဖြောက်တွင်နေဆိုတော့အမှုတွေဆင်ပြီးအဖန်းခါပြန်ရောအဲ့တော့မပြားယောက်သားမောင်လုံးတို့လည်းမခံနိုင်တာကန်းပေစီးလိဖွဲ့ချစ်တို့ကလည်းခံပြင်းဖြစ်နေနဲ့မောင်လုံးကဂျာမာကျော်ကြီးကိုတောက်လိုက်တာငနေကတရားထိုင်နေရင်လည်းရော့တွေလှုပ်ပြီးကြားသွားရောအဲ့ချိန်သဂျိုးကလည်းတာကန်းလေးကိုဂျိုးစင်မတတ်ချင်ရင်သူ့ကိုငချောက်ဖို့ကြွေးဆိုပြီးကပ်ညှိနေတာတာကန်းတို့ကလည်းမမ်းမချော်ဘူးဒါတော့ဖန်းခန်ထားတာတော့ ပြူးနေတာပဲမျက်လုံးကိုကြိုးကလည်းမရဘူးငှချောက်ဖို့ကိုအလို့မခံနိုင်လို့အတင်းတွေကြာနေတော့ဖောင်းနေတယ်ဆိုပြီးဂျာမာကျော်ကြီးရောက်ချလာတာမြေကြီးတောင်ကွဲထွက်ကုန်တယ်ပြီးတော့ငနေတွေအတုံးတီးထုပ်ပြီးမပြားပါကဲဖြတ်ပြေးမယ်လို့တော့တကြီးတော့နဲ့ဒိုးလို့ဆော်နေအောင်ပါမှီးခုံချတော့တာစီဒီဖွဲချစ်တို့ကကျေစုတဲ့တင်လို့ပြီးတော့သူ့ပားရဲသွားတဲ့ငနေကိုဘာလို့ဒီလိုတွေအစွားထတ်တာလဲနဲ့ဓမြဖြစ်လာတဲ့အเจ้าရင်ကိုမေးကြည့်တော့ဒီလိုဆိုပြီးဒုတိယပိုင်းရှူစားပေးကြပါဦးအားလုံးပဲကျေစုတင်ပါခင်ဗျာ